ဒါမိဘပေါ်တိတက်ရမယ်အချိန်ဖြစ်တဲ့အတွက်ကျွန်တော်ဒီအစအဆုံးအကောင်းဆုံးဆိုတဲ့အရာတွေပဲကျွန်တော်လုပ်ပေးခြင်းတဲ့အတွက်စိတ်ညစ်စရာတွေရှိရင်ဖေတို့မေတို့လုံးဝမပြောဘူးကိုယ့်အကူတယောက်တည်းပဲဖြေရှင်းတယ်ဖေနဲ့မေကဘာတောင်းဆိုလဲဆိုတော့ကျွန်တော်ဝိတ်ချပါတဲ့အဲ့တော့ကျွန်တော်ပေါင်300ရှိတယ်ဗောနော်ဘာလို့ကလုံးမလုံးတော့ဆိုမင်းတို့ပဲဒါအားကိုးပြီးတော့နေရတော့မှာမင်းချမ်းမှာမရမှာဗောနော်ဝနေတယ်ပေါင်300ဆိုရင်ဝလွန်မယ်အဲ့တော့ဟိုမချမ်းမှာဖြစ်မယ်ဗောနော်အဲ့တော့ကြောင့်မလို့ချမ်းမှာအောင်နေပေးပါဆိုပြီးတောင်းဆိုတဲ့အတွက်ကျွန်တော်ဝိတ်ချတယ်ကျွန်တော်ပေါင်200အထိကျွန်တော်ချခဲ့နိုင်တယ်ဗောနော်အာစဉ်းကျင်စရာတွေမပြောဘူးဆိုတာတမင်မပြောတာနောက်ဆုံးတော့တိတ်တိတ်လေးရအစကျွန်တော်မပြောဘူးပေါ့နော်ဟိုမီးပြတ်တဲ့မီးလာတဲ့ရအစကျွန်တော်မပြောဘူးအမိမမီးလာလားဆိုလာတယ်ပဲပြောလိုက်တာပါအဲ့လိုပေါ့နော်ဟိုတိတ်တိတ်မမွားလေးရအစကျွန်တော်လုံးဝမပြောဘူးဘာကြောင့်ဆိုတော့အာသူတို့ဒီကိုယ့်အတွက်ဒါနှစ်ပေါင်းများစွာစူးစမ်းပြီးတော့ဒါအခက်ခဲတွေပြင်ပန်းနေတယ်ပင်ခံခဲ့ပြီးွားပြီးဒီချိန်မှာကျွန်တော်တို့သားသမီးတွေရအလဲကျွန်တော်သားသမီးတွေကပြန်ပြီးတော့အလုပ်ချွေးပြရမယ့်အချိန်ပြန်ပြီးတော့မှဒါမိဘပေါ်တိတက်ရမယ့်အချိန်ဖြစ်တဲ့အတွက်ကျွန်တော်ဒီအစအဆုံးအကောင်းဆုံးဆိုတဲ့အရာတွေပဲကျွန်တော်လုပ်ပေးခြင်းတဲ့အတွက်စိတ်ညစ်စရာတွေရှိရင်ဖေတို့မေတို့လုံးဝမပြောဘူးကိုယ့်အကူတယောက်တည်းပဲဖြေရှင်းတယ်ရှိတာပေါ့အဖေနဲ့မေကအရန်လှုပ်ကြိုးစားတယ်ကျွန်တော်တို့ကဟိုတရုတ်သွေးဆက်တယ်လေဆက်တဲ့ခါကျတော့အလုတ်လောဘကြီးတာဒါမျိုးရိုးပါတာပေါ့နော်ကျွန်တော်လည်းအလုတ်လောဘကြီးတယ်အမေဆိုလည်းအလုတ်လောဘကြီးတယ်အဖေဆိုလည်းအလုတ်အရန်လှုပ်တယ်အဲ့တော့ကျွန်တော်ရဲ့လူငယ်ဘဝတွေမှာလူလက်ပိုင်းဘဝတွေမှာပေါ့နော်ကျွန်တော်တို့ချမ်းချမ်းသာသာနေရဖို့ခုလိုမကြောက်မကြနေရဖို့အတွက်ကိုအလုပ်တွေအများကြီးလုပ်ခဲ့တယ်စီးပွားတွေအများကြီးရှာခဲ့တယ်ဆိုတော့ပုံရိပ်တွေကတော့ကျွန်တော်တို့ရှေ့မှာမြင်ရတယ်မြင်ရတာနဲ့ထက်တူကျွန်တော်ကငငယ်လေးတည်းကအဖေနဲ့အမေကိုဝိုင်းကူခဲ့တာအခုချိန်ထိပဲအာဟိုနွေရာသီကျောင်းပိတ်ရဆိုရင်ကျွန်တော်ကအိမ်ကမိဘရဲ့အလုပ်တွေကိုကျွန်တော်ဝိုင်းကူပေးတယ်ကျွန်တော်စူးစမ်းပြီးတော့ဝိုင်းကူတယ်အခုချိန်ထိပဲကျွန်တော်စူးစမ်းပေးနေတယ်အဖေနဲ့အမေရဲ့အလုပ်တွေပေါ့နော်အဲ့တော့ဟိုဘယ်လိုပြောရမလဲမိဘရဲ့မိဘနဲ့ကျွန်တော်အမြဲတမ်းတသွေးနဲ့တသားနဲ့ရှိနေတာပါခင်ဗျာအခုချိန်မှာအဖေနဲ့အမေကိုကျွန်တော်အလုပ်တွေကိုနားခိုင်းလိုက်ပြီနော်ကိုဗစ်ကာလကနေစပြီးနားခိုင်းလိုက်ပြီအလုံးမလုံးနဲ့တော့ကျွန်တော်ပဲရှာကျွေးတော့မယ်ပေါ့နော်အဲ့လိုနားခိုင်းလိုက်တဲ့အချိန်မှာအဖေနဲ့အမေကဘာတောင်းဆိုလဲဆိုတော့ကျွန်တော်ဝိတ်ချပါတဲ့အဲ့တော့ကျွန်တော်ပေါင်300ရှိတယ်ပေါ့နော်ဘာလို့ကအလုံးမလုံးတော့ဆိုမင်းဟိုပဲဒါအားကိုးပြီးတော့နေရတော့မှာမင်းချမ်းမှာမရမှာပေါ့နော်ဝနေတယ်ပေါင်300ဆိုရင်ဝလွန်မယ်အဲ့တော့ဟိုမချမ်းမှာဖြစ်မယ်ပေါ့နော်အဲ့တော့ကျွန်တော်မအောင်နေပေးပါဆိုပြီးတောင်းဆိုတဲ့အတွက်ကျွန်တော်ဝိတ်ချတယ်ကျွန်တော်ပေါင်200အထိကျွန်တော်ချခဲ့နိုင်တယ်ဗောနော်အခုကတော့ဒါအလုပ်လေးနေနေပြန်လို့တော့ပေါင်340ပြန်တက်လာပြီအခုကျွန်တော်အဲ့ဒါကိုလည်းအခုပြန်ပြီးတော့ဝိတ်ပြန်ချနေအဲ့လောက်ထိကျွန်တော်မိဘကိုကျွန်တော်ကြည့်ပေးတယ်ဗောနော်ပြီးတော့အဖေနဲ့မေအတွက်အဆက်ဆက်ရရစိတ်ချမ်းသာမှုရှိအောင်ကျွန်တော်ထားပေးတယ်အခုလို့အောင်မြင်တဲ့အချိန်မှာလည်းနေရာလေးတခုရတဲ့အချိန်မှာလည်းဒါအဖေနဲ့အမေကိုရှေ့ထားပြီးတော့ကျွန်တော်အောင်မြင်မှုတွေကိုရရှိတဲ့အချိန်မှာလည်းကျွန်တော်ပျော်ပါတယ်အများအားကျွန်တော်အဲ့လိုအရာတွေပဲပေးချင်ပါတယ်ခင်ဗျာโอเคပါကျွန်တော်ချစ်ပေးတယ်ချစ်ရတဲ့မိဘပြည်သူတွေအားလုံးအသက်ရှူနိုင်ကြပါစေအသက်ရှူနိုင်ချမ်းသာပါစေကျွန်တော်ဆုတောင်းပေးပါတယ်အဲကျွန်တော်အင်တာဗျူးလေးတွေကိုကြည့်ရှုနေတဲ့ညီငယ်ညီမငယ်လေးတွေလည်းပေါ့နော်ကျွန်တော်လိုပဲမိဘကိုတိတက်ပြီးတော့မှပို့ပြီးတော့စူးစမ်းပေးပါလို့ကျွန်တော်ဒီနေ့ကနေ sharing လေးလုပ်ပေးပြပါစေခင်ဗျာ